အားလုံးမင်္ဂလာပါရှင် My Onion Easy Cooking မှာကြိုဆိုပါရစေဒီနေ့တော့စီတမင်းထိုးနီလေးကိုလုပ်ပြပေးသွားပါမယ်ဒီနီးလေးကတော့ကျွန်မအမေရဲ့လူကြိုက်များလှပြီးတော့အရန်ကိုမှစားလို့ကောင်းတဲ့စီတမင်းထိုးနီလေးပဲဖြစ်ပါတယ်ခြင်းနဲ့မမွေးလေးရဲ့စီတမင်းသားအီအီလေးနဲ့ဂျိုးကျွတ်ကျွတ်လေးကိုကိုကြိုက်နှစ်သက်တဲ့အတွဲဖက်လေးတွေနဲ့တွဲဖက်ပေးလိုက်ရင်တော့အရန်ကိုမှရတာရှိတဲ့စီတမင်းလေးကိုရရှိမှာပါဒါဆိုရင်ဘယ်လိုလေးလုပ်ထားလဲသ
ယ်။နိုင်ငံခြားမှနေတဲ့သူတွေအတွက်ရှာရလွယ်အောင်လို့ရိုက်ပြထားတာပါ။ကောင်းမြန်းဆန်ကိုထမင်းပေါင်းဦးဆန်ချိန်ခွက်နဲ့3ခွက်တိတိထည့်ပါရယ်။ပြီးတဲ့အခါရေနဲ့3ချိန်ခန့်တိချာလေးစီးပေးရပါမယ်။ရေစေးပြီးတဲ့အခါဆန်ွင်းမုံလက်ဖက်စာသွန်နဲ့တစုံမမောက်ခန့်ထည့်ပါရယ်ပြီးရင်တော့ရေမြုပ်အောင်ထည့်ပြီးတော့ကောင်းငင်းဆန်နဲ့ဆန်ွင်းမုံကိုအားလုံးသမသွားအောင်နဲ့ပေးပြီးရင်ကောင်းငင်းဆန်ကိုအနည်းဆုံး9နာရီဒါမှမဟုတ်တညရေစိမ်ထားပေးရပါမယ်ကောင်းငင်းဆန်ကိုရေစိမ်ပြီးသွားတဲ့အခါမှာတော့အခုလိုစကားတစ်ခုတည်းကိုငှဲ့ချပြီးတော့ရေစစ်ထားပေးရပါမယ်ဆန်ွင်းမုံထည့်စိမ်ထားတာဖြစ်တဲ့အတွက်ရေစစ်ပြီးသွားတဲ့အခါမှာလည်းကောင်းငင်းဆန်လေးတွေကအဝါရောင်လေးတွေဖြစ်ချန်ခဲ့မှာဖြစ်ပါတယ်ချင်းကိုတော့ကိုစိတ်ကြိုက်အနည်းများချင်းချိန်ပြီးတော့ထည့်နိုင်ပါတယ်။ခုနကချင်းတွေကိုထောင်းပြီးတော့အရင်ညစ်ယူပြီးကောင်းချင်းဆန်တဲ့ကိုလောင်းထည့်ပါတယ်။ပြီးရင်တော့ကောင်းချင်းဆန်တဲ့အားလုံးသမသွားအောင်တေချာလေးမှွေပေးရပါမယ်။စီထမင်းနဲ့တွဲစားမယ်ကျွတ်သွန်ကျော်အတွက်ကျွတ်သွန်ဤတလုံးကိုမထူမပါလှိထားပါတယ်။ပြီးတော့ခုနကထောင်းပြီးကြံခဲ့တဲ့ချင်းဖက်တွေကိုလည်းအခုလိုတသက်ဖယ်ထားပါမယ်။တဲဦးရဲကိုစီငါချက်သားခန့်ထည့်ပြီးတော့အပူပေးပါမယ်စီပူလာရင်ကျွတ်သွန်ဤထည့်ပြီးတော့ကြော်ပါမယ်ဆန်ွင်းမုံလက်ဖက်စားစုံနဲ့တစုံမမောက်ခန့်ထည့်ပါရယ်ပြီးရင်တော့ကျွတ်သွန်လေးတွေရဲလာတဲ့အထိ2မိနစ်3မိနစ်ခန့်ကြော်ပေးရပါမယ်အခုလိုကျွတ်သွန်လေးတွေရဲပြီးအနေတော်ဖြစ်လာပြီဆိုရင်ပုဂံတစ်ခုလည်းကိုဆဲထည့်ပြီးတော့အေးအေးခံထားပါမယ်ခုနကကျွတ်သွန်ကြော်ပြီးကြံခဲ့တဲ့စီနဲ့ပဲစီထမင်းဆက်ထိုးပါမယ်စီနဲ့နဲ့များနေတဲ့အတွက်ပုဂံတစ်ခုလည်းကိုခတ်ထုတ်ပြီးတော့နည်းနည်းဖယ်ထားပါမယ်ချင်းထောင်းထားတာထည့်ပြီးတော့စီတက်ပါမယ်ပြီးရင်တော့ကောင်းချင်းဆက်ထည့်ပါရယ်အရသာအတွက်စားနဲ့တကြားကိုလက်ဖက်စာစုံတစုံမမောက်ခန့်စီထည့်ပါရယ်ပြီးရင်တော့အားလုံးသမသွားအောင်တေချာလေးမှွေပေးပြီးဂျင်းနံလေးတွေမှွေးလာတဲ့အထိမီးကိုခက်အေးအေးပဲထားပြီးတော့ကောင်းငင်းဆန်ကိုဇက်တိုင်ဒီပါမှွေပေးပြီးတော့တေချာလေးစီတက်ပေးရပါမယ်အခုဆိုရင်ဂျင်းစီတန်းနယ်လီကမှွေးလာပြီမလို့ကောင်းငင်းဆန်ချက်ဖို့အတွက်ရေစားထည့်လို့ရပါပြီ။ကောင်းငင်းဆန်ကထမင်းချက်တဲ့ဆန်လိုမျိုးတိတ်အကျိုးမခံတဲ့အတွက်ရေကိုကောင်းငင်းဆန်မြုပ်ပြီးအနည်းငယ်ကြောယုံလေးအနေထားပဲထည့်ပါမယ်။ပြီးရင်တော့မီးကိုအနေတော်ထားပြီးဆန်ဦးတက်လာတဲ့အထိ 4-5 မိနစ်ခန့်တည်ထားပေးရပါမယ်။အခုဆိုရင်ကောင်းချင်းဆန်လေးတွေကတဝက်ကြကြော်လောက်ချက်စားပြူနေပါပြီအပေါ်အောင်နဲ့ဆက်အောင်တေချာလေးမှွေပေးပါမယ်ရှေ့မှာတော့ရေလျှော့ထည့်ထားတာဖြစ်တဲ့အတွက်ဒီနေလောက်ရောက်တဲ့အချိန်မှာကောင်းချင်းဆန်အနေထားကိုကြည့်ပြီးတော့ရေလွှင့်ရင်ထက်ထည့်နိုင်ပါတယ်အခုအနေကတော့စီထမင်းသားအီအီလေးဖြစ်ဖို့အတွက်ရေနှဲငယ်လိုနေသေးတာကြောင့်ရေလေးနည်းနည်းထက်ထည့်ပြီးတော့သမအောင်မှွေပေးပါမယ်အောင်လောက်မှွေပြီးသွားတဲ့အချိန်မှာစီတမင်းကစပြီးတော့နှက်လို့ရနေပြီမို့လို့မနှက်ခင်မှာအရင်ဆုံးကိုလိုချင်တဲ့ပုံစံအနေထားရအောင်ပုံဖော်ပါမယ်။ကျမကတော့လွယ်ကူရိုးရှင်းတဲ့အဝိုင်းပုံစံလေးကိုပဲလုပ်ပြထားပါရယ်။ဘေးပတ်ပတ်လည်းကိုအခုလိုရောက်မှလေးနဲ့ပုံသွင်းပြီးသွားတဲ့အခါမှာတော့ဒီအပေါ်ရံမျက်နှာပြင်လေးကိုလည်းအားလုံးညီညာသွားအောင်လို့ရောက်မှလေးနဲ့ခပ်ပွားလေးဖြီးပြီးတော့ပုံသွင်းပေးရပါမယ်။အခုလိုကိုစိတ်ကြိုက်ပုံစံလေးရပြီဆိုရင်တော့မိခိုက်အေးအေးနဲ့9မိနစ်ခန့်ဖုံးအုပ်ပြီးတော့နှက်ထားပေးရပါမယ်။
9 minutes left. အခုဆိုရင်စီထမင်းသားတွေကလုံးဝကိုနှက်သွားပါပြီ။အခုလိုအိုးကိုအနေနဲ့ခါကြည့်လိုက်တဲ့အချိန်မှာလည်းစီထမင်းသားနဲ့အိုးနဲ့ကကပ်မနေတော့တာဖြစ်တဲ့အတွက်ဂျိုးလဲကြစားပြူနေပါပြီ။တကယ်လို့ဂျိုးများများကြိုက်တယ်ဆိုရင်တော့မီးကိုခက်အေးအေးလေးထားပြီးတော့အိုးကိုမကြာခဏဟိုဘက်ဒီဘက်လှဲလှဲပြီးတော့ကိုလိုချင်တဲ့အနေထားရောက်တဲ့အထိဂျိုးချပေးရပါမယ်။ ရှင်းမှာပြောခဲ့တဲ့အတိုင်းစီထမင်းကျိုးရအောင်မိနစ်အနည်းငယ်လောက်ကျိုးချပြီးသွားတဲ့အခါမှာတော့တကယ်ကိုမှအနံ့ရတာနဲ့ပြေဆုံးတဲ့စီထမင်းလေးကိုရရှိပါပြီ။စီထမင်းနဲ့တွဲစားတဲ့အရာတွေကတော့တယောက်နဲ့တယောက်အနည်းငယ်ကွာချမှုရှိတာမို့ကိုကြိုက်တာနဲ့တွဲဖက်သုံးဆောင်လို့ရပါတယ်။နှမ်းထောင်ကတော့မပါမဖြစ်လို့ထင်ပါတယ်။နှမ်းထောင်လို့ပို့အတွက်အခုလိုနှမ်းလော်ထားတာနဲ့စားနှမ်းငယ်ကိုငရုပ်
အခုဆိုရင်စီထမင်းရောစီထမင်းနဲ့အတူတွဲဆားမဲ့ပဲပြုံကျသွန်ကျော်နှမ်းထောင်အားလုံးလည်းအဆင်သင့်ဖြစ်နေပါပြီ။ပြီးတော့စီထမင်းနဲ့အတူတွဲဆားလေးရှိတဲ့ပုံသီးစိမ့်ချစ်ထားတာလေးရဲ့ငချောက်ဖုံငချောက်ကျော်စသဖြင့်ကိုကြိုက်နှစ်သက်ရတဲ့အတူတွဲဖက်ပြီးတော့သုံးဆောင်နိုင်ပါတယ်။ဗီဒီယိုလေးတွေကိုအမြင်အားပေးကြတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးများကြီးတင်ပါတယ်။ဗီဒီယိုအသစ်အစ်လေးတွေကိုလည်းအပတ်စဉ်တင်ပြသွားအောင်မှာမို့လို့ My Onion ရဲ့ Facebook Page နဲ့ YouTube Channel လေးကိုလည်း Like and Subscribe လုပ်ထားဖို့တောင်းဆိုပါရစေရှင်။နောက်ထပ်ဗီဒီယိုတွေမှာပြန်ဆုံပါမယ်နော်။ Bye bye!